စနေညမှာဒီဘလုံးပွဲတွေကစားပြီးတော့တေချာပေါက်အကျိုးရှိနေတဲ့မိတ်ဆွေများအနေနဲ့ဒီဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုဖို့ကျွန်တော်ကပြောချင်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်လော့ဘင်းခက်မှန်းချက်များအစီအစဉ်မှပြန်လည်ပြီးကြိုဆိုပါတယ်မင်းညာကတောက်ကြနေမှာလေကျွန်တော်ရွေးချယ်ပေးခဲ့တဲ့ဒီစထရာဘော့ဘော်လေးကကျွန်တော်ရဲ့မိတ်ဆွေဘောလုံးပွဲဝါသနာရှင်များကိုတေချာပေါက်အကျိုးရှိခဲ့မယ်လို့ကျွန်တော်ယုံကြည်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့က PSG က1ရှုံးပေါက်ပြီးတော့ကျွန်တော်တို့ကအောက်တင်ဖြစ်တဲ့စထရာဘော်ဒီကိုကျွန်တော်တေချာလေးရွေးပေးခဲ့တယ်ပွဲပြီးမှ draw ဖြစ်ခဲ့လို့ကျွန်တော်တို့အနေနဲ့ပြေဝပျော်ရွှင်ရခဲ့ပါတယ်အဲတော့ဒီနေ့ညမှာလည်းကျွန်တော်ကပုံမှန်တိုင်းပဲတပွဲကောင်းနှစ်ပွဲကောင်းလေးရွေးချယ်ပြီးတော့ခက်မှန်းပေးသွားမှာဖြစ်ပါတယ်အဲတော့ဒီဗီဒီယိုလေးမှာကျွန်တော်ကခက်မှန်းပေးသွားတဲ့ပွဲစဉ်တွေကတော့ကျွန်တော်တို့အင်္ဂလန်ပရီးမီးယားလိဂ်က Brighton နဲ့ Newcastle ရဲ့ပွဲစဉ်ကိုကျွန်တော်ကခက်မှန်းပေးသွားမှာဖြစ်ပါတယ်အဲတော့ကျွန်တော်ရဲ့ဒီတပွဲကောင်းခက်မှန်းချက်လေးမလုပ်ခင်မှာကျွန်တော်မင်းညာကတော့ကျွန်တော်ရဲ့ဒီမန်မာပွဲဖြစ်တဲ့ပွဲကြရင်ပြန်ပြီးရော်စားပွဲကိုကျွန်တော်မင်းညာကဂျူနီယာဘာလင်နဲ့ကလာဘတ်တင်ရဲ့ပွဲစဉ်မှာကျွန်တော်ဂိုးပေါင်းပေါ်ရွေးပေးခဲ့တယ်ကျွန်တော်3-1ဖိခဲ့လို့ရောစားပွဲကမင်းညာအပြေးပေါအောင်ခဲ့ပါတယ်အဲဒီနေ့ညမှာဆိုရင်ကျွန်တော်စနေညဖြစ်လို့ကျွန်တော်ပုံမှန်အပတ်စနေရှိညဖြစ်တယ်ကျွန်တော်စနေတင်းနေ့2ရက်တာမမပွဲအစီအစဉ်ရှိပါတယ်နောက်တစ်ခုကကျွန်တော်ပုံမှန်တိုင်းပဲပွဲကြရင်ပြန်ပြီးရော်ပေးရဲ့ရောစားပွဲရှိတယ်နောက်ကျွန်တော်လက်သေးကစားရဲ့ညီကိုများအတွက်နိုင်ပေးမမပွဲရှိပါတယ်အဲကြောင့်မလို့ရှိမှာဒီမမပွဲကြောင်းလေတေးစိတ်သိချင်တဲ့မိတ်ဆွေတွေကတော့ကျွန်တော်ရဲ့ Viber နံပါတ်ဖြစ်တဲ့3995963939ကိုဆက်သွယ်စုံစမ်းမေးမြန်းလို့ရပါတယ်အဲ့တော့ကျွန်တော်ရဲ့ comment ချက်လေးကိုကျွန်တော်စကြပါမယ်ဒီ Viber နဲ့ Newcastle ရဲ့ပွဲစဉ်မှာကျွန်တော်လက်ရှိပေးထားတဲ့ကြီးကတော့ကျွန်တော်တို့ body ကြီးကတဲနေထားပါကပေါင်းကြီးက380စားပေးထားတယ်အဲ့တော့ဒီပွဲစဉ်မှာတော့ကျွန်တော်ကတော့ဒီအဝေးကွင်းကလာကစားမယ် Newcastle body ကိုကြိုက်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့အချက်နှစ်ချက်ရှိပါတယ်ပထမအချက်ကဘာရန်တင်းနဲ့လက်ရှိအဆုံးကစားခဲ့တဲ့ Liverpool ဆက်ကျွန်တော်မရှုံးတော့ဘူးပေါ့နော်ဒီထဲမှာဒီ Tottenham Hotspur အသင်းကိုအိမ်ကွင်းမှာကစားပြီးတော့ level 5မှုထိပေးခဲ့တယ်ပေါ့နော်အဲ့တော့ဒီနေ့ထားမှာကျွန်တော်တို့အနေနဲ့က Newcastle နဲ့ Spurs နဲ့ရှင်းနိုင်မယ်ဆိုရင်လက်ရှိမှာ Spurs ရလက်နဲ့ပူကောင်းတွေကိုကျွန်တော်တို့ပြောလို့ရတယ်အဲကြောင့်မလို့ Newcastle အသင်းကိုဘာရန်တင်းနဲ့အနည်းဆုံးတော့ကျွန်တော်အနေနဲ့ဒီ level တက်မှတ်တော့ပေးတင်တယ်လို့ကျွန်တော်ကတော့ယူဆတယ်အဲကြောင့်မလို့ Newcastle အသင်းကိုလက်ရှိမှာရလက်ကောင်းနေတဲ့ဒီအိရှင်အသင်းကlevel တက်မှတ်အောင်ပြီးတော့ JBA အနေရမလို့ကြေးနေထားရဒီညမှာ Newcastle မရှုံးဘူးလို့ကျွန်တော်ကပြောချင်တယ်နောက်ဒုတိယချက်ကတော့ကျွန်တော်လက်ရှိမှာဒီ Newcastle အသင်းကခြေစောင်းပိုင်းတော်လေးကောင်းလာတာကိုတွေ့ရတယ်နောက်ဆုံးကျွန်တော်တို့၄ပွဲဆက်မှာကျွန်တော်တို့နောက်ဆုံး၄ပွဲ၅ပွဲမှာပေါ့နော်ကျွန်တော်ဒီ Arsenal အသင်းကိုမထင်မှတ်ပဲနောက်ကျကိုနဲ့ရှုံးသွားခဲ့တဲ့ပွဲစဉ်ရလွှဲရင်ရှားပွဲစဉ်တွေမှာရလက်ကောင်းအောင်တေချာလေးစူးစမ်းပြီးကစားရတာကိုတွေ့ရတယ်အဲကြောင့်မလို့လက်ရှိမှာခြေစောင်းပိုင်းတော်လေးတည်ငြိမ်ပြီးတော့ပုံစံကောင်းရနေတဲ့ဒီ Newcastle အသင်းတွေနဲ့ဒီအဝေးကွင်းဖြစ်ပေမဲ့လည်းခုညမှာအနည်းဆုံးတည်ရမယ်လို့ကျွန်တော်ကယုံကြည်တယ်ဒါကြောင့်မလို့ကျွန်တော်ရဲ့ user ချက်အချက်နှစ်ချက်ရကျွန်တော်ညမှာတော့ Newcastle body ကိုကြိုက်ပါတယ်ဒါကြောင့်မလို့ကျွန်တော်ရဲ့မိတ်ဆွေဘောလုံးပွဲဝါသနာရှင်များအနေနဲ့လည်းဒီညမှာဆက်လက်ပြီးတော့အကျိုးရှိတယ်ဆိုရင်တော့ကျွန်တော်ရွေးချယ်ပေးရတဲ့ဒီ Newcastle body လေးကိုလိုက်ကစားဖို့အကြံပြုချင်ပါတယ်ဒါကကျွန်တော်ပုံမှန်တိုင်းတစ်ဆက်ပြီးနေတဲ့ဒီတပွဲကောင်းရွေးချယ်မှုလေးဖြစ်ပါတယ်အဲ့တော့ဒီရွေးချယ်မှုလေးကိုမှလက်ကစားပြင်မှာမမပွဲလဲဝယ်ပြီးကစားခြင်းတဲ့မိတ်ဆွေများကတော့ဒါကျွန်တော်ရဲ့မမပွဲကြောင်းအသေးတွေကိုတော့ Viber နံပါတ်3995963939မှာဆက်သွယ်စုံစမ်းမေးမြန်းလို့ရပါတယ်ကျွန်တော်တို့တခြားပွဲစဉ်ခန့်မှန်းချက်တွေကိုတော့ပုံမှန်တိုင်းပဲကျွန်တော်ရဲ့ Telegram free channel မှာအခမဲ့မျှဝေပေးထားမှာဖြစ်ပါတယ်အဲတော့ Telegram channel လေးကိုမ join ရသေးတဲ့မိတ်ဆွေများအနေနဲ့လည်း join လာပေးဖို့ကျွန်တော်ကဖိတ်ခေါ်ပါတယ်အဲ့တော့ဗီဒီယိုလေးကိုစောင့်ကြည့်ပေးတဲ့မိတ်ဆွေများအားလုံးကျူးကျွန်းတက်ရွှင်စီကိုကျေးဇူးထူးထူးရှိပါတယ်စနေညမှာလည်းကျွန်တော်ရဲ့မိတ်ဆွေများဆက်လက်ပြီးတော့အစီအမံကြပါစေလို့ကျွန်တော်ကဆုတောင်းပေးခဲ့ပါတယ်